နောက်ကျောဓာတ်နဲ့ထိုးလိုက်တဲ့သူလက်ကြည့်လိုက်တော့မိတ်ဆွေရင်ချာကြီးဖြစ်နေတယ်ရင်ဘက်ဆောက်ကန်လိုက်တဲ့သူမျက်နှာချင်းဆိုင်ကြည့်လိုက်တော့လုံးဖို့ကန်ပဲကြီးဖြစ်နေတယ်ခေါင်းပေါ်ကိုခြေထောက်နဲ့ဖိတဲ့သူတတိထားကြည့်လိုက်တော့တစ်ခါနှစ်ခါဆရာခေါ်ဖူးတဲ့သူဖြစ်နေတယ်ခြေထောက်အောက်ညှောက်ဆူးထောင်ထားတဲ့သူလက်ကြည့်လိုက်တော့တပည့်ရင်ချာသူဖြစ်နေတယ်ဒီပင်ညာဝင်းတစ်ဖက်မှာဟုတ်ဟုတ်မဟုတ်ဟုတ်သွားပုတ်လေလွင့်နေတဲ့သူတွေကိုကိုယ့်ရဲ့တည်င်းလွင့်နေတဲ့သူတွေကိုနှမ်းကြည့်လိုက်တော့မျက်နှာစိမ်းမဟုတ်တဲ့မျက်နှာချက်တွေဖြစ်နေတယ်ဒီလောက်ခံနေရတော့ဘာမှမတော့ပြန်ဘူးတဲ့လားကိုပြုတ်တော့အမှုမဟုတ်လို့တော့ပြန်ဖို့လိုမှမထင်ပါဘူးလူစည်းနဲ့သူသွားပါလိမ့်မယ်မေတ္တာများစွာဖြင့်ပန်းပြိုးလက်လုံးသားအာဟာရစားစုလေးများ